ကိုယ်တရားအာယုံပြုကြမယ်ညဒီနေ့သာသနာတော်နှစ်2552ခုခောဇာတက္ကရာ1380ပြည့်နှစ်ဘာကောင်းလားဇန်24ရက်ခရစ်နှစ်2008ခုဘာကောင်းလား25ရက်သတ်ကြနဲ့မင်္ဂလာရှိတဲ့ညချမ်းအချိန်မှာဇံကုန်တိုင်းဗဟန်းမြတ်တရားတော်ရရန်မင်္ဂလာရှိဓမ္မယုံကြည်အတွင်း၌မင်္ဂလာရှိသံဃာတော်နဲ့ဆောင်းဆောင်းအပြင်ဤသာစပရိသတ်တော်သူတော်ကောင်းတွေစိတ်ဆက်ပြည့်မြောက်ဘဝတွင်ကာလသံဃာတော်နဲ့ဆောင်းဆောင်းလူပူဇော်ပွဲနဲ့ဘဝတွင်ကာလဓမ္မပူဇော်မင်္ဂလာပွားမှုအကြောင်းပြုလေကောင်းတဲ့တရားကျိုးစားပြုလို့အားထုတ်နေကြတဲ့အခါမှာမယားပွဲအဖြစ်ဖြင့်ဓမ္မဒါနဓမ္မရက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောကဏ္ဍတရားတော်ကဏ္ဍတရားမြတ်စွာဘုရားဟောတဲ့ဒေသနာစကားလေးတခွန်းကသတိမတော်သတ္တပတ္တံသတိမတော်အခြင်းကိုတိုင်းအာယုန်တိုင်းရဲ့စိတ်ထင်တတ်ကကောင်းစွာတည်ပြီးသတိရှိနေသောပုဂ္ဂိုလ်အတွက်သရဏိယောညပါအခါခတိသရအကောင်းသောလက္ခဏာလောကရာအာယုန်နှင့်တွေ့ကြုံသမျှအခါခတိသရဝေနိယပဲရောက်ရောက်ပဲသူနေပဲတွေ့ပြီပဲကိစ္စကိုပဲဆောင်ရရဆောင်ရရအခြေနေပြီသမျှအခါခတိပဒံယကုလည်းကောင်းတော်လည်းကောင်းရဲ့အကောင်းဆုံးကလွန်စွာမြင့်မြတ်ချီးမွမ်းအပ်သည်ဟောတိနေစဉ်ဖြတ်သန်းလူကနာဟုကောင်းမှုတော်ဆောင်းအဆောင်ကကောင်းစွာမရဖြစ်ရပါသည်တရှိကန္နန်ဆိုတဲ့ကန္နနဆိုတဲ့ပါဠိစကားနာမည်ကိုအသက်ကလေးလုပ်ပြီးတော့ဝတ်စာလေးနှလုံးထည့်ပြီးကန္နန်လို့ပြောတယ်မြမပြန်လိုက်တော့အရေးအတွက်သင်္ချာလို့လည်းခေါ်တယ်သင်္ချာကတော့ပါဠိအတိုင်းခေါ်နေတာပါသူလည်းမြမပြန်လိုက်တော့အရေးအတွက်ပါပဲကဏ္ဍသင်္ချာကဏ္ဍသင်္ချာနဲ့တွဲပြီးတော့မှလည်းပြောကြတယ်လူနဲ့ကဏ္ဍကဏ္ဍနဲ့လူတရားတဲ့တော့ခွဲထားလို့မရမင်္ဂလာဈေးတို့ဈေးဆိုရင်တော့မပြောနေတော့ဘူးစလာရကဏ္ဍနဲ့စတာပဲကဏ္ဍကြီးစကားပြောနေရတာပဲအရေးအတွက်ကြီးပဲဒီမှာပြောနေကြတာအေးရတာဝရိယကြောင့်ကဏ္ဍနဲ့စလာကြကဏ္ဍနဲ့လို့မကန်းနိုင်ကြဘူးရဲ့တက်စရာတွေအများလူတသက်ကဏ္ဍပေါင်းစံနဲ့တွေ့ရတော့အောင်မများတော့ဘူးဆယ်ကဏ္ဍလောက်ရှိတော့ပါရာကဏ္ဍရောက်ဖို့လည်းမလွယ်တော့ပါဘူးကံကောင်းလို့ရာကဏ္ဍရောက်ရင်လည်းကုခန္ဓာကိုသုံးလို့အရှင်ပြေတော့မယ်မဟုတ်ပါဘူးကုခန္ဓာကိုသုံးလို့ဖြစ်တဲ့အရှင်ပြေတဲ့အရွယ်ကဆယ်ကဏ္ဍလောက်ပဲရှိတော့ပါစေကနာလောက်တာရှိတဲ့လူတသက်မှာနေစဉ်ရွတ်နေရတဲ့ကဏ္ဍလေးတချို့ကဏ္ဍလေးကြာကဏ္ဍပေါင်းစံနဲ့လိုက်တော့တာတော့မမီဘူးဗျာအများကြီးကဏ္ဍလေးရအဲဒီကဏ္ဍလေးကိုရွတ်တဲ့အခါမှာမိမှန်လမ်းမှာရွတ်တတ်ဖို့ဆိုပြီးတော့စာကြောင်းနေမှာပါဇာယတစ်ခုအနေနဲ့ကြာထမ်းပြီးတော့လေ့လာသင်ယူကြရတဲ့သင်္ချာပါတာကဏ္ဍသင်္ချာလည်းတွေ့ပြောကြပါတယ်သင်္ချာပါတာဆိုပြီးတော့ပန္တရာတစ်ခုအနေနဲ့
ပြတ်ထမ်းပြီးတော့လေ့လာနေနေကြရတယ်မူလကံလေးရသာနတက္ကသိုလ်အထိသင်ချာသရှိနေကြတယ်မိမိတို့နေစဉ်ရွတ်နေရတဲ့အဲ့ဒီကဏ္ဍတွေပေါ်အရေးအတွက်တော်ရုံများလားရွတ်နေရမှာမဟုတ်ပဲဗုဒ္ဓသာသနာတော်ဒီလားအရာကဏ္ဍတိုင်းကဏ္ဍတိုင်းမှာအစွမ်းသတ်တည်ရည်အသွေးတွေပါပါကနမာသမ ्या ရေချင်းရှိတဲ့ကနနဲ့ဖြစ်အောင်ခုနတတိမတော်တာပတ္တံဆိုတဲ့ဒေဝနာစကားကပြတာပါတတိဆိုတာကနထိန်တဲ့စက်ကနထိန်တဲ့ကရိယာကနပန်းတဲ့ကရိယာကနထိန်တော့တတိဟာသာသနာတော်မှာအရေးအကြီးဆုံးတရားအကောင်းမြတ်ဆုံးတရားတတိရှိရင်ဉာဏ်ပေါ်တယ်တတိရှိရင်လိုရာအာယုံကိုလိုသလိုပေါ်ပေးနိုင်တယ်မြုပ်နေတာဒီအကုန်ပေါ်လာရမျောတဲ့အရာကြီးပြန်ဆယ်မိချက်အမှန်တော့နေစဉ်အကုရမယ်ကနအစ်စ်ဖြစ်တဲ့ကောင်းမှုတရားတွေကရတဲ့ရတဲ့မရသေးဖြစ်ကုန်တာတွေကအမှန်တော့တတိတော့ပြီးတော့မျောကုန်ကြတာပြုတ်ကုန်ကြတာတတိယမမျောရအောင်မမျောရအောင်ဒိဋ္ဌိပြီးတော့ပြင်ရရလူဘဝမှာအဓိကတည်းရေတွေ့ရမဲ့ကဏ္ဍကတော့ကဏ္ဍလေးလုံးပါအများနှုတ်ချိုးနေပြီသားကဏ္ဍသီလသမာဓိဝိပဿနာတမောရှိတဲ့ကဏ္ဍဖြစ်အောင်လဲတတိဆိုတဲ့ကဏ္ဍတင်းစက်ခေနဲ့ထိပ်ပြီးတော့မှရေတွက်ကြရမှာစောစောပိုင်းတော့မတည်တည်အောင်ပြီးအောင်လေ့လာရမယ်။ဖတ်ရှုရမယ်။အတိပွားအောင်လုပ်ရမယ်။တရားဆိုတာကဏ္ဍနဲ့တရားဆက်သွယ်ရလုပ်မိတာသိပြီးတဲ့အခါကျတော့အဲ့ဒီအတိညာဝင်တတိတဲမှာတို့မိပြီးတော့ထားရမယ်တတိကိုပေါ်လိုက်တာနဲ့အတိဟာပေါ်လာပါတယ်အတိပေါ်လာရင်လက်မြင်လာတယ်မြုပ်တာကြီးပေါ်နေတယ်မျောတာကြီးဆင်းနေတယ်ကုသိုလ်လုပ်တယ်ဆိုတာလည်းအတိကတော့ပေးစေရေလောက်တာပါကိုယ့်ဟာကိုယ်ပေးစေရေလောက်တာပါအဆုကင်းအောင်ပေးတင်လာရဲ့အကောင်းရအောင်ဆယ်ယူတာရဲ့ပေစေရေလောက်တာကိုပဲကုသိုလ်လုပ်တယ်ကနားလေးကိုရအောင်ယူတယ်လို့ပြောနေတာပါကိုကိုကိုပေစေရေလောက်တာအစုကင်းအောင်ကတင်လာရဲ့အကောင်းရအောင်ဆယ်ယူတာရဲ့ဒါနေ့ရင်လို့လို့ပေစေရေလောက်အဲ့ဒီပေစေရေလောက်ဖို့လို့ရင်ကနန္တေကနန္တေအရေးသေးပါထဲပေးနိုင်ရဲ့အားလုံးကပြည့်စုံရေးပေါင်းတဲ့ကောင်းရောက်ရှိသွားကြမှာပါ။အားရောက်မိမိတို့ရဲ့သာသနာ့နည်းတွေ့တဲ့လူဘဝမှာညံ့ညံ့လုံးလုံးနဲ့ရွတ်နေရမယ်ကနန္ကကောင်းမှုဆိုတဲ့ဓမ္မကနန္ပါဗုဒ္ဓသာသနာတော်မြတ်ကြီးဆိုတာကဉာဏ်ကြီးရှင်မြတ်ဗုဒ္ဓရဲ့လမ်းညွှန်ချက်အစွမ်းအမဆိုတာကကောင်းမှုတရားပြုခွင့်ရခွင့်တွေကိုပွန့်ပွန့်လင်းလင်းကြီးဖွင့်ပြထားတဲ့လမ်းကြောင်းဒီလမ်းစနေကုသိုလ်ပြုခွင့်တွေကုသိုလ်ရခွင့်တွေကိုပွန့်ပွန့်လင်းလင်းကြီးအကုန်ဖွင့်ပြထားတဲ့ဒီစနေပြဘုရားသာသနာနဲ့တကယ်ကြည့်ပြီးဝင်ရပြီဆိုရင်ကုသမယနဲ့အခါလို့မရှိကုသမယနဲ့နေရာလို့လည်းမရှိကုသမယနဲ့အလုပ်လို့လည်းမရှိအခါခတိုင်းကောင်းမှုတရားရနိုင်တယ်နေရာခတိုင်းကောင်းမှုတရားရနိုင်တယ်အလုပ်ပစ္စခတိုင်းကောင်းမှုတရားရနိုင်တယ်အဲဒီကောင်းမှုတရားရအောင်ရင်နိုင်မှလူရဲ့ကနအစ်စ်တရားဓမ္မကနကလူရဲ့နေစဉ်ရွတ်နေရမယ်ကနလေးပဲဗျာ
မိမိတို့တွေ့နေရတယ်ဗုဒ္ဓသာသနာ့ရဲ့အခြေအနေတွေ့နေကြတာဒီလိုဆိုတော့သာသနာကပေးထားတဲ့အစီအစဉ်ရထားတော့အနာအစ်စ်တွေကိုနေ့စဉ်နေ့စဉ်ရအောင်ရည်တွဲပြီးတော့နေဆဲရမှာတရားခုနတတိဆိုတာသာသနာမှာအရေးကြီးဆုံးအထောအတန်ဆုံးအကောင်းဆုံးပေါ်ရတတိဆိုတာအကောင်းဆုံးတရားဘာလို့လဲသူရှိရင်အကောင်းဆုံးအကောင်းကြီးပဲရတာအာယုံမှဆိုးရင်တော့မှသူရှိရင်အကောင်းပဲရမိမိတို့နေ့စဉ်လုပ်တဲ့အလုပ်တရားဘာပဲလုပ်လို့ပဲကောင်းဖို့တရားပေါင်းထဲကိုအကောင်းဆုံးဝင်သွားအောင်တတိယထည့်သွင်းတယ်တတိယကိုစားနေဥပမာပေးရလောကမပြီးတော့မချောက်တော့ပုတ်နေရမပြီးတော့မချောက်တော့စားထိန်ပါတဲ့အတွက်ကြောင့်မလို့။ဘောင်းမဲတော်တော်ဈေးကြီးတာပဲဗျာ။လူတွေတော်တော်များနိုးကြတာပဲဗျာ။မပြီးတော့မချောက်တော့ဘာလို့လောက်တော့ပွဲတိုးနေတာလဲ။စားထိန်ကြောင့်ပဲတူနေတာစားချင်းမပါပဲနဲ့သူဟာကိုပုတ်သွားတဲ့မပုတ်ကိုဘယ်သူမှစားမရဘူး။လကားပြီးတော့စားမရဘူး။စားချင်းမပါပဲနဲ့သူဟာကိုပုတ်သွားတဲ့မပုတ်ကိုဘယ်သူမှမသုံးဘူးရ။ပွဲလည်းမတူးဘူးရ။အဲ့ဒါမျိုးလိုပဲမိမိတို့နေ့စဉ်လုပ်နေကြတဲ့အရုပ်ရှာတတိဆိုတဲ့စားချင်းမပါရင်အာဘယ်တော့မှပွဲမတူးဘူး။ကနအရေအတွက်ဟာအရေအတွက်ပဲရှိတယ်အရေတွေမပါတဲ့အတွက်ဘယ်ဟာမှပွဲတိုးတဲ့ကနအဖြစ်ရောက်ရှိမလာကြဘူးသတိများပါလာရင်ဒါအစိုးရတောင်မှပွဲတိုးတယ်ဗျတတိစာခတ်ပြီးလို့ရှိရင်ရောင်းရည်ဝယ်ရတဲ့တရားအလုပ်ပဲရှားဝယ်နေရတဲ့တရားအလုပ်ပဲစီပွားရေးတရားအလုံးပဲ။ဟောနောက်ပဲဆိုနေမကောင်းတယ်မကောင်းသေးရင်တောင်မှရုပ်သာနာပဲစိတ်တော်မနာနဲ့လို့တတိနဲ့ဝါဟိယနဲ့ကန့်ပေးလိုက်။ပွင့်တူရာအနိစ္စဒုက္ခအနတ္တသူကလက်တွေပြပြီးတော့ဝိပဿနာပုံစံနဲ့ပွင့်တူရာဝိပဿနာပုံစံနဲ့ပွင့်တူလာပြီဆိုရင်ဒီကနေ့သမားကြီးရလည်းတစ်ခါရင်ပါလာတော့တာရ။အဲအောင်တတိယဖို့အတန်ဆုံး။ဒါကြောင့်တတိပေးရင်အကောင်းဆုံးလက်ဆောင်ပေးတယ်လို့သဘောထားရ။ဆရာကနေတပည့်ကိုတတိပေးတယ်။ငါတပည့်တတိပေးရအောင်မယ်ကွယ်ဆိုရင်အကောင်းဆုံးလက်ဆောင်ကိုဆရာကချီးမြှင့်နေတာလို့သဘောထားရ။မိဘကသာသမီကိုတတိပေးရတဲ့ဒီတိုင်းမှာငါသာတတိပေးရအောင်ငါသမီးတတိပေးရအောင်လည်းဆိုရဲ။အော်မိဘကသာသမီကိုအဖို့အတန်ဆုံးလက်ဆောင်ကောင်းပေးနေတာပဲလို့ညံ့ညံ့နုံနုံနဲ့လက်ခံရ။မိစေအပေါင်းအသင်းအချင်းချင်းလည်းအဲ့ဒီအတိုင်းနဲ့တကယ်ချင်းတတိပေးရအောင်မယ်။မိစေကြီးတတိပေးရအောင်မယ်။အော်ငါ့ကိုရှိခင်ညံ့နုံလုံးလို့အကောင်းဆုံးလက်ဆောင်သူပေးတာကိုတတိပိခာရသူဟာအဲ့လိုညံ့ညံ့နုံနုံနဲ့ဆရာကိုကြည့်ကြရမယ်။တတိကိုလည်းညံ့ညံ့နုံနုံလက်ခံရမယ်ရအောင်ဆိုရမယ်။ဒါဆိုရင်တော်တော်တော့မှညမအထူးအဲ့တယ်တော်ကြီးမှတ်မိကြအောင်ပါလက်ဆောင်လာပေးတာလေ။ညမအထူးအဲ့တယ်တော်ကြီးဘယ်သူလဲမရတော့မလဲတော့မစ္စတာနာခေပေါ့လူနာမည်နဲ့ခေါ်လိုက်ပေါ့မစ္စတာနာကေသူကလက်ဆောင်ပေးဖို့မြန်မာပြည်ကိုလာတာကိုဗျာဗုဒ္ဓသာသနာကပေးထားတဲ့အသိဉာဏ်နဲ့မိမိတို့အသေးသေးချာချာစဉ်းစားမိကြရလားတတိမထားတဲ့ပုဂ္ဂိုလ်တွေလည်းစဉ်းစားမိကြမယ်မဟုတ်ပါဘူးတတိဆိုတဲ့သာသနာလက်ဆောင်တရားဖြစ်ပေါ်ပေါ်ထောက်နိုင်တဲ့ပုဂ္ဂိုလ်များတော့ကောင်းကောင်းများအောင်ကြည့်တတ်တယ်။ကဗမာထေရဝါဒဗုဒ္ဓသာသနာအထွန်းကားဆုံးဖြစ်တဲ့ဒီမြတ်မပြီကိုရွေးပြီးတော့အလွန်ဆိုးတဲ့မေတ္တာနာကိကဘာလို့ရွေးပြီးလာတဲ့လဲ။အဲဒါနဲ့ဆက်စပ်မိရလားဆက်စပ်ချီပေါ့။ဒ
တရားဝါဒဗုဒ္ဓသာသနာအထွန်းကားဆုံးဖြစ်တဲ့တိုင်းပြည်ကိုရွေးပြီးတော့အဆိုးဆုံးဖြစ်တဲ့မစ္စတာနာကိကဘာလာလောက်ထားတယ်လေညာနဲ့စီးဆက်တဲ့တွေ့ကြည့်ရောတို့လက်ဆောင်လာပေးတာဘာလက်ဆောင်လဲလေတတိယတတိယလက်ဆောင်လာပေးတာဘာလို့လဲဆိုတော့ကမ္ဘာလောကကြီးကတဘာဝကကိုဓမ္မအရင်ထားရောင်းနေတယ်ကမ္ဘာလောကကြီးဟာသမတိရောသိရှိရောအားလုံးဓမ္မသိစာလုံးနေကြတယ်။ယနေ့မြတ်မောက်ကမှကြီးကြွားနေတယ်မဟုတ်။ကမ္ဘာကြီးပုံမင်းနေပြီ။ကမ္ဘာကြီးပုံမင်းနေပြီ။ဒါရီအပူရှင်ကမှပုလူရဲ့လူသားရဲ့လောဘဒေါသမောဟဥစည်းတဲ့အပူရှင်လေးပါရော့တဲ့ထားလိုက်တော့အပူရှင်ကပိုပြင်းတာပေါ့ဗျာလောဘဒေါသမောဟဥစည်းတဲ့အပူရှင်လေးပါရော့ထွေးထက်လိုက်တော့သိပ္ပံဤတစ်ခုနဲ့လည်းမနိုင်တော့ဘူးဗျာသိပ္ပံဤတစ်ခုနဲ့လည်းပြည့်လဲအောင်မဖြစ်ရှင်းနိုင်တော့ဘူးဗျာပြီးတော့လည်းမြည်တွန်းနေရတယ်ကဘာကြီးရတိဘုရားကြောင့်လည်းပေါက်ပြန်မှုတွေများနေတယ်ဘုရားရာဇီကြောင့်လည်းပေါက်ပြန်မှုရင်းများနေတယ်။တရင်တောက်ဖိုက်ခြင်းတော့နေစဉ်တရင်သာဒီပါတာဒီနေသားလို့ကြည့်တယ်။နေသားတော့နေပါမယ်။မပါတာရအများကြီးရှိအောင်ပဲ။ရာဇီဘုရားကြောင့်လည်းပေါက်ပြန်မှုရင်းအဲဒီကြောင့်လည်းပေါက်ပြန်မှုရင်းဖြစ်မှာလေပုထုဇဉ်လူသားကြီးရဲ့လောဘဒေါသမောဟဥစည်းတဲ့ပေါက်ပြန်မှုတွေပါရောထွေးတက်လိုက်တော့ဧပံဤတခုလည်းလည်းပြည့်လဲအောင်မဖြစ်ရှင်းနိုင်တော့ဘူးဓမ္မကိုမှပဲဖြစ်တော်မယ်လောကကြီးကဘုဓမ္မအရင်စာလုံးကြီးတည်းရာတဘာဝအရာကိုဓမ္မကိုတောင်းဆိုကြတာဗျာအဲတော့ဗုဒ္ဓရဲ့ဓမ္မနဲ့တကယ်တွေ့တဲ့ပုဂ္ဂိုလ်တွေကကိုယ်ကိုယ်တိုင်ကုဏတတိရှိသွားပြုပြီးတော့တတိဝရိယဓမ္မကြီးဉာဏ်နဲ့နဲ့ကိလေသာနဲ့ကပ်ကိလေသာနဲ့ခွာကိလေသာနဲ့ဒိဋ္ဌိချုပ်ပြီးတော့ဖြစ်ချင်းစူးစမ်းနိုင်ရရင်ဒီကအာသမာဓိအာဝိပဿနာအတိအာရင်မြင့်မားဖြစ်ချင်းပြီးတော့ပြင်နိုင်ကြမယ်ဆုံးကိုယ်တန်လည်းအေးရတဲ့ထုံးဒီအေးရတဲ့တရားတရားတတ်တဲ့ကိုယ်ဟောကတဲ့တတ်တဲ့ပြန်သွားကြအကောင်းတတ်တဲ့ပြန်သွားကြဒါဆိုရင်အပူဇာတဲ့တဇတိဇသတ်သာလောရအပြတ်တယ်လေတဇတိဇသတ်သာပွင့်ရသွားကြမယ်ပြီးတော့မှယန္နာသုံးပါးရှိရထားပြီးတော့ယန္နာသုံးပါးဥဒိဋ္ဌာလိုပဲဖြစ်ဖြစ်ယန္နာသုံးပါးနဲ့တစ္ဆာပြုလိုပဲဖြစ်ဖြစ်မေတ္တာဓာတ်တည်းလှိုင်းလှိုင်းတကယ်ကိုချမ်းသာစေခြင်းနဲ့စိတ်နဲ့မေတ္တာတတ္တိမံချောပြီးတော့ပေါ်လို့ပြင်မယ်ဆိုရင်သူတော်ကောင်းတယောက်ရဲ့စာရင်တတ္တိတတ်တော်နေရမဟုတ်ဘူးနော်သူတော်ကောင်းဆရာတော်ဆက်စသူတော်ကောင်းတရားဆိုအစတရားပေါ့သူတော်ကောင်းတထောင်ဆိုအစတထောင်ပေါ့အဲ့လိုဆိုတတ္တိအကောင်းတတ္တိဟာလောကအဆူအပေါ်မှာလွန်မှုပြီးတော့မှအကောင်းတတ်ကြည့်ပြန်ပါမယ်အဲ့လိုဓမ္မတတ်ကြည့်ပြန်ပါလို့ရှိရင်အပူရှင်တဲ့တဇတဇရော့ကြနေကြမယ်အပြတ်တဲ့တဇတဇသတ်သာသွားကြမယ်ဓမ္မကလွဲရင်တော့အကုန်ပြည့်လဲအောင်တော့ဘယ်ဟာမှဖြစ်ရှင်းနိုင်ရရှိမှာမဟုတ်ဘူးဒါကြောင့်စေတနာကြီးရဓမ္မပေမာများရှိပါလေ။ဟောမြမမြေပေါ်မှာအပြည့်အစုံရှိတယ်။မြမမြေပေါ်မှာအပြည့်အစုံရှိတော့သူတို့ကဘယ်လိုလဲ။ကဘာကြီးကိုပြန်နိုင်မှမလား၊ကုနိုင်ရပါမလား။ဟာရှိတယ်အရှိအနေလေးကတော့ပြန်နိုင်တယ်။ကုနိုင်တယ်။သို့တော်ခံများများကခပ်ပေါ်ပေါ်ပဲဓမ္မလက်နဲ့ကလေးဘေးနာချပြီးတော့မှခတိဤပဲလုပ်နေကြသည်ပြောမာသောတတိပေဩမှာဖြစ်မယ်မာသောတတိပေဩမှာဖြစ်မယ်
မြတ်မပြီးဘုံမှာအကောင်းဆုံးလက်ဆောင်ဝတ်ဖို့မယ်မစ္စတာနာကိကအကောင်းဆုံးလက်ဆောင်တတိဆိုတဲ့အကောင်းဆုံးလက်ဆောင်ငါကဝတ်ဖို့လိုက်မယ်လက်ဆောင်ပါပေးလိုက်ဓမ္မမရှိတဲ့နေရာသွားတတိပေးလဲဘာမှထူးမှာမဟုတ်ဘူးဓမ္မရှိတဲ့နေရာသွားတတိပေးလိုက်ချက်ချင်းစိတ်တက်တဲ့နှုတ်ချတတ်ကြစိတ်အားထက်သန်စွာနဲ့ချက်ချင်းဓမ္မစွာအားများကိုလည်းချက်ချင်းသုံးရမယ်အဲ့ဒါဆိုရင်ဓမ္မအားဟာကဘာမှာပြန်ပြီးတော့အပူရိသတ္တလို့အပြတ်တယ်လည်းသတ္တရမယ်မာတတိသွားပြလဲဟုတ်မယ်ဓမ္မသဘာဝအဖြစ်ဟုတ်အတိလာပေးတာရတတိလာပေးတော့ပါဇတ်မပါတော့ပါဇတ်နေတော့မပေးပါဘူးအမှုအရာနဲ့ပေးတာပါအမှုအရာကလည်းတော်တော်ဆိုးတယ်လို့ပြောကြပါတယ်ဘုန်းကြီးဦးကြီးကတော့ဆောင်းလိုက်ပါဘူးအညာရောက်နေတော့သူရဲ့အမှုအရာဆိုးကြီးကအမြင်သာဆိုးတာပါတူပါတတိကောင်းကောင်းပေးတာပါသူတတိပေးပုံကအယုတ်ဖော်ကြီးအပေါ်လေးပေါ်လာတဲ့ဘောလေးအတဲလူသားတို့ခင်ဗျာမြမပြည်သူပြည်သားတို့ခင်ဗျာလောကမှာဒီလောက်ဆိုးတဲ့ဘေးရန်တွေရှိနေပါတယ်ခင်ဗျာဒီတည်းဆိုးတဲ့ဘေးရန်တွေလည်းနောက်မှာအများကြီးရှိနေပါသေးတယ်ခင်ဗျာဒီဆိုးလာတဲ့ဘေးရန်တွေဟာလူသားတွေကြားထဲမှာအချိန်မရွေးရောက်လာနိုင်ပါတယ်ခင်ဗျာနေရာမရွေးလည်လာနိုင်ပါတယ်ခင်ဗျာအတိုင်းအတာပမာဏနဲ့အကန့်အသတ်မရှိရောက်လာနိုင်ပါတယ်ခင်ဗျာဒါပေမဲ့ခင်ဗျားတို့တွေကခိုးခိုးရမယ်လူတွေမဟုတ်ဘူးခင်ဗျာခင်ဗျားတို့တိုင်းပြည်ရယ်ခိုးခိုးရမယ်တိုင်းပြည်မဟုတ်ဘူးခင်ဗျာကပအားအကောင်ဆုံးရနာသုံးလုံးကိုကင်ထားတဲ့တိုင်းပြည်ခင်ဗျာကပအထက်ဆုံးဓမ္မလက်နက်ရှိဖို့ကင်ထားတဲ့တိုင်းပြည်ခင်ဗျာဒီဓမ္မလက်နက်ကြီးကအိုဘိနာဘိတိဘိဒုက္ခဘိမှန်တယ်များဘုရားအကောင်းလုံးကောင်းလုံးကျုပ်အပြတ်ရှင်းပေးနိုင်တဲ့အတော်အစွမ်းထက်တဲ့လက်နဲ့ကြီးခင်ဗျာဆင်းရဲမှုတရားကံကိလေသာတွေကိုအပြတ်လုံးဝရှင်းပေးနိုင်တော့အစွမ်းအလွန်ထက်မြက်လာတဲ့လက်နဲ့ကြီးပါခင်ဗျာပိစ္ဆုပန်လေးရာလောက်တော့အပါရိကာကွယ်ပေးနိုင်တဲ့တွန်းလှန်ပေးနိုင်တဲ့ပယ်ရှားပေးနိုင်တဲ့ခင်ဗျာအစွမ်းအလွန်ထက်တဲ့လက်နဲ့ကြီးပါခင်ဗျာအဲဒီဓမ္မလက်နဲ့ကြီးပေါ့မလွတ်အောင်ပြန်ထားကြပါခင်ဗျာကိုကိုကိုလည်းကဲဆဲကြပါခင်ဗျာကပ္ပလူသားဒီဓမ္မအလွန်ငတ်ကြီးကြတဲ့ကပ္ပလူသားတို့တွေ့တဲ့ဓမ္မတတိပြအောင်အကျင့်စွမ်းသာတတ်တိစွမ်းရည်ပြန်သွားအောင်လေကိုယ်ပြန်မှာများများကျင့်သုံးပြီးတော့ပြန်ပေးကြပါလက်ထက်ကမလို့အောင်လည်းကြင်ကြပါခင်ဗျလက်ကြလည်းဘုရားအာယုံတရားအာယုံနဲ့ထပ်နေအောင်လည်းသိပေးကြပါခင်ဗျာတုံးရင်လည်းရေးကြုံရင်ခုတ်ရင်မပြတ်တော့ဘူးခင်ဗျာသူသတိပေးတာပါပန်းရှိမတက်တဲ့နေခင်ဗျာလက်ကြလည်းပန်းစင်ပေးကြပြီးတော့လည်းနေတဲ့လက်ညံ့နုံနုံနဲ့အသုံးပြုပေးကြပါခင်ဗျာပါတိလိုလိုဆိုတော့ဒီဗုဒ္ဓဓမ္မဆိုတဲ့စွမ်းအားတက်အစွမ်းထက်တဲ့ဒီတည်းလဲကောင်းတဲ့အရာဒီလောကထဲမှာနောက်ထပ်ဘယ်နေရာကမှလည်းပေါ်လာမှာမဟုတ်တော့ပါဘူးခင်ဗျာဘယ်အခါမှလည်းပေါ်လာမှာမဟုတ်ပါဘူးခင်ဗျာဒီတည်းကောင်းတဲ့အရာလဲလောကမှာလုံးဝမရှိပါဘူးခင်ဗျာဒီအကောင်းဆုံးကိုခင်ဗျားတို့ရရှိနေကြတာဖြစ်တဲ့ကြောင့်လက်မြတ်နုံနုံနေစေအသုံးပြုပေးကြပါခင်ဗျာကိုယ်တန်ခါလက်တကောင်းနေများများထုံအောင်လုပ်ပေးကြပါအောင်ခင်ဗျာလောကကြီးအပေါ်မှာလက်တကောင်းနေများများပြအောင်ညာညာထုံပြီးတော့ဖြစ်ခြင်းလေးပြပေးကြပါခင်ဗျာသုတ္တတိပေးတာညအကောင်းဆုံးကြီးအနာမှာထားပြီးတော့
အစိုးဆုံးကပေါင်းပေါ်တက်နှံသွားတာခံရရင်တော့ဖြင့်ခင်ဗျားတို့ကဘာမှအညာသောလူတွေဖြစ်ကုန်တော့မယ်ခင်ဗျာကဘာကခင်ဗျားတို့ကိုမောကြည့်နေတာကဓမ္မကြောင့်ကြည့်နေတာခင်ဗျာဘောတော့ကလည်းတဘာဝပြန်နေမြန်မာပြည်နာမှာရစ်ပြီးရစ်ပြီးနဲ့အများကြီးလာဖို့ပါလေကျန်တာတော့မကြည့်ဘူးဒီကြောင့်သမဆိုင်ရင်သူတွေကြောင့်အထဲကိုမုံရဲလို့အပြင်းနဲ့ပဲအလေးပြုအယောဒီပြိပြိပြီးမှနောက်ပြန်ပြန်ဆုတ်ခဲ့ရတာဒါတွေအများကြီးပါအခုလည်းနောက်မှရှိတဲ့ဘေးရန်တွေလောဆိုးတဲ့ဘေးရန်တွေရှိနေတာကရှိတယ်လို့တာပြောရမှာလားဘုမတိကြမှာဘုခင်ဗျားတို့ရဲ့ဓမ္မကိုခံအားကြီးကိုချက်ချင်းသာမြင့်ပေးကြမယ်ဆိုရင်တော့နောက်မှကျန်နေတဲ့ဘေးရန်တွေရလည်းအလေးပြုအယူအသိပေးပြီးနောက်ပြန်ဆုံးကြမှာပါခင်ဗျာခင်ဗျားတို့မှာအကောင်းဆုံးရရှိနေပါတယ်ခင်ဗျာအကောင်းဆုံးရရှိနေရတာနဲ့အဆိုးဆုံးတွေကပေါင်းဖို့တက်နန်းပါတာခင်ဗျာရန်တော်ဖြင့်အညာဆုံးလူတွေဖြစ်ကုန်နေတယ်ခင်ဗျာခင်ဗျားကကြည့်နေကြတာလေဓမ္မကြောင့်ကြည့်နေကြတာခင်ဗျာတပည့်ရန်ဒီမှာပြည်နာရောက်လာတာအကျော်သွားပြီတရားဟာတော်လိုက်တာတော်လိုက်တာဘယ်လိုမျိုးကြီးအနာရောက်လိုက်တော့တန်ဆုံးသွားတယ်ဗျာဟာတော်လိုက်တာတော်လိုက်တာ ਨੇ ဓမ္မကြောင့်ဘုံမကြည့်နေကြပါလေခင်ဗျာအဲဒီဓမ္မကိုလက်မြန်နုံနုံနေစိတ်ကိုင်းပြီးတော့အုံပြုပေးကြပါခင်ဗျာပြီးတော့သူအစကတ်တည်ပေးတယ်အစိုးရအပြင်းနဲ့မကဘူးခင်ဗျာဟောဒီခန္ဓာအတွင်းမှာရှိတယ်ဒီခန္ဓာဗုဒ္ဓသာသနာကပေးထားတဲ့အသိဉာဏ်လေးတည်းရှိကြပါဘူး။ဘုံပြေစိုးနာဖြစ်ကြီးလဲလာနေပြီခင်ဗျာဆောင်းပြီးတော့ထားပြီးတော့လုံးမမဟုတ်ဘူးခင်ဗျာနာပြေစိုးနာဖြစ်ကြီးလာနေပြီခင်ဗျာလောအောင်ထားပြီးတော့လုံးမမဟုတ်ဘူးခင်ဗျာနောက်ဆုံးဒီလောအောင်နိုင်အောင်ပါခင်ဗျာသေးသေးဆိုနာကြီးကြီးလဲလာနေပြီခင်ဗျာတပြီးတော့လောမမဟုတ်ဘူးခင်ဗျာသိပြီးတဲ့နောက်တရားမလုံးလောက်ရင်အဘယ်ဒုက္ခဆိုတဲ့နာကြီးကြီးလဲရောက်မရအောင်လာနေပါပြီခင်ဗျာကဲသူမရှိဆဲသူမရှိကိုသူမရှိသူသူမရှိတဲ့ဒုက္ခနာကြီးကြီးတွေပါခင်ဗျာလူဒုက္ခတွေကကဲသူတွေနဲ့ဆဲသူတွေနဲ့ကိုသူတွေနဲ့သူသူတွေနဲ့ခင်ဗျာဘောမပေးသူစေတူကုသူသူမရှိတဲ့ဒုက္ခလေးအများကြီးလာနေကြပါပြီခင်ဗျာခင်ဗျားကြီးရဲ့ဓမ္မလက်နဲ့ကအဲ့ဒီအဆိုးမှန်ညာကိုအကုန်စိတ်ခေါ်ပြီးတော့မှအာပြရဲ့အနာရောလုံးမုံမှပေါ်လာတာခင်ဗျာအဆိုးကိုမနိုင်တဲ့ဓမ္မရောမရှိဘူးဓမ္မကမနိုင်တဲ့အဆိုးလို့လည်းတော့ကောင်းမရှိဘူးခင်ဗျာဒါတော့ကောင်းပါကြီးကိုကောင်းမှတည်ပြီးတော့အများဆုံးတတိယရှိရာထားပြီးဓမ္မဘောအများကိုင်ပြီးအတုံးပြုကြပါဆုံးတော်သောတတိပြေးသွားပါလေဗျာတတိထားတဲ့ပုဂ္ဂိုလ်ရဲ့တတိကောင်းကောင်းလေးရတာပေါ့ဗျာအဲဒါကြီးပြန်သွားပြီးဆိုရင်လည်းတတိကောင်းကောင်းလေးရပြီးတော့ဟဲ့တို့မှာအကောင်းဆုံးရှိပါလားဟေးကျန်တာတော့ပန်းရေကောင်းတာတော့ကောင်းမှာဘာမှလည်းမရှိပါလားမြန်မြန်နုံနုံနေတယ်ခါရင်းရဲ့ဆံရတော့တို့ပြီးတော့ရှိကကြရရာကိုတန်နာမှာရနာတက်တိကူပြီးတော့ထုံမြောက်လေးကျင်ကြရရာဟုတ်တယ်လေထိတ်လာသွားပြီဆိုမှတော့တံဝေကားကြောင့်လောက်တယ်ဆိုတာကြောင်းလည်းမပြတော့ဘူးရှင်ကြီးလည်းမပြီးတော့ဘူးအာအာရမအာရပဲလုံးမနေတော့တော်တော်ကံကံနေကောင်းတာမကောင်းတာကြောင့်မပြတော့သတိပေးတာကိုတတိပေးတယ်တနည်းအားဖြင့်နှိုးဆော်တယ်တနည်းအားဖြင့်တိုက်တောင်းတယ်အဆိုးရင်းနဲ့ဝုန်တိုင်းဆိုပြီးတော့တိုးတိုက်ပြီးတော့မှအကောင်းကိုအမြန်ကန်ရလိမ့်ခင်များကိုတောင်းအားပေးတာဖြစ်လို့တိုက်တောင်းတာအဆိုးနဲ့တိုးတိုက်ပြီးတော့အကောင်းကြီးမြန်မြန်ရအောင်တောင်းပေးတာမလို့တိုက်တောင်းတာဒါကြောင့်တာဝေဒတိဖြစ်ပြီးတော့မှဇာနာတော်မှာပေါ်စီကြကြတယ်ပြီးတော့မှလည်းကောင်းမှုတရားကိုနေတိုင်းတရက်ကိုတစ်သက်လောက်တံပေါ်ထားပြီးတော့မြန်မြန်နုံနုံလှုပ်ရှားရ
ပြချို့တော်လည်းတတိမရတော့တယောက်နဲ့တယောက်ဆုံးမရင်ဘာလာဥမာရေညာဟာဘယ်လိုလဲလာဥမာဆိုပါလားတော်တွေတောင်းတွေနဲ့ဘောဟာကိုလမ်းမဆောင်တော့တတိကြီးတဲ့ပုဂ္ဂိုလ်ကြောင့်ကျုပ်တို့မှာယရနာ၃ပါးရှိတယ်လေခင်ဗျာကျုပ်တို့မှာဓမ္မလမ်းကြောင်းကြီးရှိတယ်ခင်ဗျာအစိုးရစိန်ခေါ်နိုင်တဲ့အားရှိကျုပ်တို့ကဒါကိုပြင်ပြီးတော့ကိုယ်တန်တာမှာတိုးပြီးတော့ထုံအောင်ထည့်ပေးရမယ်မဟုတ်လားခင်ဗျာသူတို့က၆လမ်းတိုင်းစောင့်နေရမလားခင်ဗျာကျုပ်တို့မှာမကြောက်ရမလမ်းရမယ်ရတနာဆောင်အားရပြာမိကောင်ပါကောင်ဘူကောင်ပါကောင်ဆရာကောင်သမားကောင်တွေကကျေးဇူးနဲ့ရတာပြတာပဲခင်ဗျာဒါကဘုရားနာထုံးနေအောင်ထည့်ပေးရုံပေါ့ဆိုပြီးတတိကြီးစွာထားပြီးတော့တောင်းပေးပါရှင်သွားပြုပြီးဘုရားနာမှာဓမ္မဆောင်အားကောင်းနေရတော့ယူနေကြပါလေဓမ္မကအလုံးသဘောဓမ္မအရာရာဓမ္မနှစ်ပိုင်းရှိပါတယ်အလုံးသဘောဓမ္မကိုခုနတတိကပြဆောင်တယ်တတိပြောရင်ညာလည်းပါတယ်ရလက်ဓမ္မကတော့ခုနကနာလေးလို့ဒါနာဒီလာသမာဓိဝိပဿနာတရားပေါ်တဲ့တော့အဲ့ဒီကျမှာအလိုကျုံးမဲ့သွားပါတယ်အဲဒီကောင်းမှု၄မျိုးကြောင့်ရလာတော့မတရားဘူတရားနိဗ္ဗာန်တရားဒါရီရရလက်ဓမ္မငါပါချက်ဖို့လိုသေးတယ်กว่าကျုံးဝါရဲဖို့အစိုးရစိန်ခေါ်ရဲဘောကအဲ့ဒီကနန်းလေးလုံးပိုင်တဲ့ပုဂ္ဂိုလ်မှာပဲကျုံဝါရဲမှာဗျာခန္ဓာသုံးပါးစွာကိုယ်တဏ္ဍာမှာထုံးလျောင်ထဲထားတဲ့ပုဂ္ဂိုလ်မှာပဲအစိုးရစိန်ခေါ်ရဲမှာဗျာဟုတ်တယ်လူဘဝဆိုတာတစ်ဖက်မှာအစိုးပြိုင်ပဲရှိတယ်အစိုးပြိုင်ပဲရှိလို့လေအဲ့ဒီကနန်းလေးလုံးဆိုတဲ့အကောင်းကိုနည်းနည်းနုံနုံနဲ့ရအောင်ဘုရားကြာအစိုးရပါလေဆိုတော့တရားပေါင်းလိုက်တော့နှစ်ခုလဲပါဒုက္ခရဲ့ကိလေသာရဲ့ဆင်းရဲရဲ့ပူလောင်ခြင်းရဲ့ပေါ့အဲ့ဒီအစိုးရအဲ့ဒီအစိုးနှစ်ခုမှာဒုက္ခခန္ဓာဒုက္ခကရှောင်လို့မရပါနဲ့ကိလေသာကတော့ရှောင်လို့ရပါတယ်ခန္ဓာတတိယလည်းကိလေသာရှောင်တိမ်ပုံဤစနစ်ကိုပြတာပါအစိုးရကိုရှောင်တင်းဖို့ဤစနစ်ကိုပြရတာဒါကြောင့်ရှောင်တင်းလို့ရတဲ့ကိလေသာနဲ့ရှောင်တဲ့ရှောင်တင်းလို့မရတဲ့ဒုက္ခအပေါ်မှာဉာဏ်နဲ့အနာရောလုံးမမယ်ဒါနဲ့စတော့လောက်ပဲဒါကြောင့်ကနန်းဆိုတာကိုယ့်ကိုအာမခံနဲ့တာဝန်ယူမဲ့သွားအားပါတဲ့အရေးတို့ပါတော့အရေးအတွက်အဲ့ဒါမှတကယ်ကနန်းညာကနန်းဒီပါလို့ရကြနေရပါလေလို့ကြည့်လိုက်တော့လောကတွင်မှာအယားယာယတ္တပါမမရှိကြလောကထဲဘာမှရက်တဲ့အရာမရှိဘူးကနန်းကအဲ့လိုမရက်တဲ့ကြောင့်ပေါ်လာဒီကနန်းလေးကောင်းငင်ကပြတ်သန်းသွားတဲ့နေရဲရက်တယ်လို့မရှိခြေဒီလာရီရဲ့ရက်တယ်လို့မရှိကိုယ်အပ်တဲ့ကိုယ်အရေကလည်းရက်တယ်လို့မရှိကိုယ်ခန္ဓာအဖြစ်အပျက်ကလည်းရက်တယ်လို့မရှိဒီတော့သာဝဉ္ဇီကလည်းရက်တယ်လို့မရှိသာဝဉ္ဇီရမရတော့ရှားရပြရလို့ရခန္ဓာရလောကလည်းရက်တယ်လို့မရှိအချင်းကလည်းမရနိုင်ရလည်းမရဘာမှမရချာတော့ဘောကကနန္ဒီရလိုက်မှာပေါ့ဗျာဒါကြောင့်လောကတွင်မှာအယားအယားယတ္တာပါမမရှိကြပါမမရတော့နောက်ကအရေးအတွက်လိုက်မယ်တချို့အရေးအတွက်ဒီကနန်းတွေပါစိတ်ပါတယ်ရေလို့တော့မဟုတ်တော့ဘူးဗျာသူကမရတော့နောက်ကလိုက်ရတော့တာဟောဒါကြောင့်သွားအောင်မပါစိတ်မပါလဲအမြဲတမ်းရေတွက်ပြီးတော့နေရလေစိတ်မပါလည်းမအမြဲတမ်းမရပဲရွတ်နေရစိတ်မပါလည်းမရပဲအမြဲရွတ်ရကောင်းမြတ်ဘုရားနေရှင်ဖြတ်သန်းသွားတော့အဲငါအသက်ကြီးရကြည်ပြန်ပြီဟဲ့နေဖြတ်သွားလို့ကြီးတာတော့မဟုတ်ပါဘူးသူမဖြတ်လည်းကြီးမှာပါနေဖြတ်သွားတယ်ကတိုင်းတာရွတ်တာကောင်းမြတ်ဘုရားနေဖြတ်သွားတာအချင်း30လောက်ရှိတော့ဟဲ့ငါအသက်ဘာလို့လို့နဲ့ဒေါက်တာဒေါက်တာတလားကြီးပြန်ပြီဟဲ့ကောင်းမြတ်ဘုရားပြတ်မသွားတဲ့ကြီးတော်ကြီးမှာကောင်းမြတ်ဘုရားဒီဖြတ်သွားတာကတိုင်းတားရွတ်တာ
ဘာမနာပိုင်းကြတော့မနေ့ကစာပြီးသားကြီးစာရမယ်ချက်ပြုတ်ချက်ပြုတ်ပြီးတော့စာတော့မနေ့စာကအဲကဘယ်လောက်ဆက်ရတာဗျဆံကဘယ်လောက်ဆက်ရတာဗျဘယ်လောက်ဖို့ကုန်ဗျဘယ်နှလဲရေမဝရမမရတာဘို့ပြီးသွားတော့ကဘယ်လောက်ကုန်လဲဘယ်လောက်ဖို့အဲ့ဒါကြီးရဲ့တွက်တော့စဉ်းစားပေါ်ပါရတာတွေ့ပါလေကနဆိုတာအရသာတွေ့ရမှာသာဝတိရင်မှာတနည်းတနည်းဘလောက်ကုန်နေကြဘလောက်ကုန်နေကြလို့ပြောလိုက်တော့ဒီလိုရွတ်လိုက်ရတော့ကိုမဘာရသာတွေ့လာတယ်ငါအတတရတရကြီးကြီးလာပြီလို့ရွတ်လိုက်ရတော့ကိုဘာရသာတွေ့လာတယ်နေစဉ်ကုန်ကြတဲ့ဇယိတ်တွေလိုက်ရနေရတာဘာရသာတွေ့တယ်နေစဉ်ရနေတဲ့ဇယိတ်တွေကနားမြေလိုက်ရပြရတော့ကိုမဘာရသာတွေ့တယ်ကိုယ်ကအကုန်လုံးအာမခံတာဝန်ယူမဲ့စိတ်ကိုကျဉ်းလို့ပြောဝမ်းသာသွားစေနိုင်တဲ့စွမ်းအားပါလာတယ်ဆိုရင်ကနန်းကြီးရရတာအိတ်ဘုရားသာပြေမယ်ဗျကိုယ်ကအာမခံတာဝန်ယူတဲ့ကနန်းကြီးတိုးနေလို့တွေ့တော့တိုးတန်းတိုးတန်းကြောက်ပါပဲကြောက်နေရလန့်နေရမှာပဲဗျဒါရောက်စိတ်မပါလဲမရပဲအမြဲကြီးတွေ့ရဘာလို့များကနာနေကြီးပေါ်လာပါလေ။ဩဘာမှမရတဲ့ကြောင့်ပေါ်လာဘူး။ဘာမှမရတဲ့သာသနာဖက်ကတော့အနိစ္စကြောင့်ပေါ်ပြတိုင်တိုင်ပြောတော့အနိစ္စကြောင့်လို့ဒီခန္ဓာလည်းကြီးနေတာပဲပြောင်းနေတာပဲအတက်ကလည်းအများကြီးကြီးနေတာပဲ။သာဝနေရောလည်းနေတာလုံးနေရတာကမ္မမကံနေတာဘို့။ဒီပါရီလည်းနေတာလုံးနေရတယ်ကမ္မမကံနေတာဘို့။ဒါကြောင့်မရတဲ့ကြောင့်မလို့တိုင်တိုင်ပြောတော့မခိုင်နေတဲ့ကြောင့်မလို့ကြောင်းလဲနေတာဒီရှိလို့ဒီနောက်ကအရေးအတွက်ခဏနေလိုက်နေရတာပါစိတ်မပါလဲမရပဲအမြဲရွတ်ရရာအဲ့ဒီကဏ္ဍကနှလုံးထွက်လာတယ်တခိုးကဏ္ဍတခိုးကဏ္ဍတခိုးကိုအခိုးလို့တော်တူတူလဲပြောလို့ရပါတယ်အခိုးကတော့တစ်ဖက်ရတာပေါ့ဗျာဘိုးလောင်ရောအခိုးကိုဝန်ကျနေရတာမျိုးလေအခိုးကလည်းလူဘဝရဲ့အမြစ်တွေကိုအကုန်ခိုးထုတ်သွားတာဖြစ်လို့လေသခိုးဖြစ်လို့လေအခိုးကလည်းဒါတတိလွတ်တဲ့ပုဂ္ဂိုလ်တိုင်းမှာသိဆိုင်ရမယ်ကဏ္ဍမှာအခိုးကလည်းသခိုးကလည်းအခိုးလို့ပြောရင်ဒီပဲလည်းမျိုးရအခိုးရထွက်ပြီးမွန်ချက်ပူလောင်နေရတာဖြစ်လို့ပူလောင်လို့အခိုးကနဲ့လောကရဲ့အမတန်ပြန်လို့ပဲကောင်းလာတဲ့အစီအနှစ်တွေကိုခိုးထုတ်သွားတာဖြစ်လို့လေသခိုးပေါ်မှာခိုးထုတ်သွားတာဖြစ်လို့လေအခိုးကနဲ့သတိလွတ်တဲ့ကနန်းမှန်တမအကုန်လုံးသခိုးပဲရအခိုးကနဲ့ကြီးပဲဗျာသတိရှိသွားပြုသောရွတ်နိုင်တဲ့ကနာအားလုံးကတော့တက္ကိုကနာသောအာရိပါကိုယ်အားလုံးအာမခံနိုင်မယ်တာဝန်ယူနိုင်မယ်။ဒါကြောင့်သာသာမပါရည်စရာလွန်စွာကြောက်လန့်ရာကြောက်ရတဲ့ကနာဆိုတာသောအာမပါတဲ့ကနာလေသာသာမပါရည်စရာလွန်စွာကြောက်လန့်ရာကိုယ်အတရည်တော်လေအမေရပဲအတ္တပါဒသတ္တကြီးကြီးလာပြီအခုရမယ်ကောင်းမှုတရားတွေဘာမှမလုပ်ရတဲ့တို့တို့ကိုအားမြေကိုကောင်းတယ်ဟောအတ္တပါတော့ကြီးပြီးတော့အားကမဲသွားတယ်ဆိုတာလားတတိမပါတဲ့ဒီအတွက်တတိမပါပဲနဲ့ရင်းနေရတဲ့အရေးအတွက်ကသာအားကမပါအတ္တတာကြီးတယ်လို့ပြောတယ်အာရိယမဲသွားတယ်သာအာမပါကြီးစရာရောသာကြောက်လန့်ရာသာဝိနည်းစရိတရာဘလောက်ဘလောက်တုံးဒီနေ့ဒီနေ့ကုနာဘယ်တမ်းနိုင်မလဲကုနာနေရတာမကားပြီဘူးကုနာကများတယ်အတော်စိတ်ဆုပ်ဖို့ကောင်းတယ်အဲ့ဒါအခိုးကနံတည်းမိသားစုတွေကများတော့သာဝိနည်းစရိကအတော်အကုန်စားများတာဘောဓိရှင်ကိုပေါ့ပါလေအခိုးကနေအယုဒ္ဓယာရှင်လို့အားရကိုမရှိဘူးရောင်ကြီးဝယ်ကြီးဒီပွားရဲ့အလုပ်တွေနဲ့လုံးလဲချလဲလိုက်လို့
ကိုယ်တော်ကမလုံးနိုင်ဘူး။ဘုရားကမှမှန်ရှိမခေါ်နိုင်တော့တာ။အဲ့ဒါကဏ္ဍတည်းအခိုးကဏ္ဍတည်းကြ။အဲ့လိုသတိနဲ့သတိဉာဏ်မပါဘဲနဲ့ရွတ်တက်နေရတဲ့အရေးအတွက်တရားတော့အခိုးကဏ္ဍမွန်ချပူလောင်ကိုယ်ဒီတော်လေးမယ်။အကိုရတဲ့တရားတွေကိုခိုးထုတ်ပါလိမ့်မယ်။သာအာမပါရည်စရာလွန်လွားကြောက်လန့်ရ။ကံအပြီးပါရည်စရာကောင်းစွာအားရှိလားတတိညာလေးနဲ့ညာရွတ်လိုက်လာရဲ့ခဏမှတည်းအားရည်ရည်ပါပါရည်ညာဒါကြောင့်ကဏ္ဍထိစက်နေတာကိုယ်ဖန်ရမှာပြောဗာမိမယ်ဆိုလို့ရှိရင်အလုံးဟာတရားပုံစံနဲ့ကောင်းမှုပုံစံနဲ့ရွတ်နိုင်သွားပြီကိုယ့်အသက်ကိုရည်လို့ရတဲ့တတိညာရှိရသွားရည်တဲ့ပုဂ္ဂိုလ်ဟာသီလပို့တုံးနေမယ်။သမာဓိအရှင်လေးတက်နေမယ်။ဝိပဿနာအသိလေးတွေပွင့်နေမယ်။ဒါကြောင့်သူ့အသက်ကြီးရတာအားရှိတာပေါ့။ကိုယ်ပဲလို့မပဲလို့အသက်တော့ရှိနေတယ်ဗျာ။အာ29နှစ်နဲ့9လနဲ့3နာရီနဲ့5မိနစ်60စက္ကန့်ရှိပါပြီ။ဟာတေချာလာကြီးတာ။နှစ်ကလေးပြည့်ကျင်လို့မေးတာလေ။ဘယ်နဲ့လားဒီရောရက်ဒီရောနာရီဒီရောမိနစ်ဒီရောစက္ကန့်ဒီရောပါလား။ဟုတ်တယ်ကျွန်တော်တို့ဇမားတို့ကနန်းဖန်တဲ့ပေါ်ရတဲ့ကန်တာဆိုတော့ကိုလက်တဲ့ပေါ်လာတဲ့ကနန်းတွေအရင်လေးထည့်ပြီးတော့ရွတ်တယ်ကိုအာမခံနဲ့အာမခံတာဝန်ရင်မဲ့ကနန်းတော့ကွက်ကုန်ယူတာပေါ့ဟုတ်တယ်အာရပါရကိုကနန်းကိုရင်းနေနေဆိုရင်အစွမ်းသတ္တိပါတော့ကနန်းကနဲ့တကယ်ရည်တွေးရမယ်ကနန်းအစ်စ်ကိုသူရထားတာဖြစ်တဲ့ကြောင့်ဝန္တာအာရကြီးတာကျတော့အခိုးကနန်းနဲ့သခိုးကနန်းဆိုတဲ့ကနန်းနှစ်ခုတော့ကဥမာနဲ့ပြောရဟိုးတော့ရပါလေထောမှာရှိတဲ့လေပစွန်ခေါ်တဲ့ကနန်းကောင်ဗျာအဲ့ဒီကနန်းကောင်ကိုရှင်းတော့တော့ကန်းငယ်နေပဲရှိပါလေကကနန်းကောင်လက်မထောက်ဆိုတော့ကန်းငယ်နေရာမှာရှိတယ်ခုကလာတော့အခရာပြောင်းသွားပြီကကြီးနဲ့ပြောင်းတော့ကနန်းလို့ရှိတယ်အဲ့ဒီကနန်းဆိုတဲ့လက်ပစုံမှာကောင်းမပါဘူးကောင်းမပါတော့လမ်းသွားဖိလာကန်းလမ်းသွားတယ်ဘယ်ဘက်မှတခြားညာဘက်မှတခြားတမခေါ်တဲ့လမ်းမကြီးတွေပါတယ်သူ့ကိုဖမ်းမယ်လို့လိုက်ရင်ခြေထောက်နဲ့ပြေးတယ်ပြီးတော့ဖမ်းမယ်ဆိုရင်အောက်ကပြေးရအမှတ်တမဲ့သွားဖမ်းရင်သူ့တမခေါ်တဲ့လမ်းမကြီးနဲ့ဖမ်းသူရဲ့လက်ကိုညှပ်မယ်သွေးထွက်နေအောင်ညှပ်နာနေအောင်မြတ်တခါပြန်ဖမိပြီးသားကနန်းနာလောတော့သူမြတ်တာနာလောတော့ခါပြုတ်တော့ပြလဲရရှိသေးတယ်လေပစွန်ကနန်းကအဖမတရမြတ်တယ်လူရဲ့ကနန်းနေရာလဲအဖမတရမြတ်တယ်ဗျာလူတယောက်နဲ့တယောက်စကားများလာတဲ့ကနန်းကြောင့်မများကြတာပဲတယောက်နဲ့တယောက်ပြဿနာဖြစ်ကြလဲအမှန်တော့ကနန်းကြောင့်ပဲပြဿနာဖြစ်တာပဲတရားနဲ့တရားမတည့်ကြဘူးဆိုလည်းကနန်းကြောင့်ပဲမတည့်ကြတာပဲဒီကနန်းလေးဖန်တာပါအောက်ကနေပေးရတယ်အမတ်တမဲသွားသွားဖန်တော့အပူအရှုပ်ခေါ်တဲ့တမလက်မကြီးနဲ့ညက်တာတဲ့တခါတည်းမိပေါပေါကြောင်ညက်တာကနန်းညက်တာခံရတာလက်ပစွန်ခေါ်တဲ့ကနန်းဖန်တဲ့အခါပြင်းနေစဉ်ဖြစ်ဖြစ်ရနေစဉ်ဖြစ်ဖြစ်အပေါ်တဲ့တဲ့ကလည်းကိုလုံးကိုရက်နဲ့မိအောင်သူဖန်ချာလိုက်ရင်မပြင်းနိုင်တော့ဘူးသူ့ပါတဲ့ဓမ္မလက်မှာလည်းအပေါ်ထောင်ပြတော့မရမိသွားတရားဘုန်းကြီးကိုကြီးကကနန်းဖန်ကြီးသင်ပြတာမဟုတ်ပါဘူးဗျဦးတရားစကားရဲ့ဥပမာအနေနဲ့ပြောတာပါသင်မပြီးလေလူတရားကနန်းဖန်တဲ့ပိတာပါဗျကနန်းဖန်ကြီးကိုသင်တာမဟုတ်ပါဘူးတရားစကားရဲ့ဥပမာအနေနဲ့ပြောရမယ်။ငါကွယ်စိတ်ညစ်လိုက်တာအာညစ်မအောင်ငါကနန်းသွားပန်းတာအောက်ကပြရသွားပန်းတာအပူအစုံတက်မှကြီးနဲ့ညက်တာခံရမှာဟုတ်တယ်ဟုတ်တယ်။ဒီမိသားစုရဲ့အကြောင်းသူငါကွယ်စိတ်ရှုပ်လိုက်တာစိတ်ညစ်လိုက်တာအဲငါလည်းကနန်းသွားပန်းတာအမတ်တမဲ့ပြရအောက်ကနေသွားပန်းတော့တက်မှလက်မကြီးညက်မှာပေါ့ဟဲ့။ဥပမာနဲ့ဆိုတော့စကားလေးကြီးကတရားသဘောလေးကြီးကစွန့်နေအောင်မှမိတယ်ရ။လည်းကြောဆိုတဲ့ကနန်းဖန်ရအပေါ်တဲ့တဲ့ကနေကိုလုံးမမရောက်ဖိဖန်းလိုက်ရင်
မပြစ်နိုင်တော့ဘူးသူတက်မှလက်မှကလည်းအပေါ်ထောင်ညက်လို့မရဘူးမိသွားတယ်ဘုရားရဲ့ပฏิမတော်သတ္တဗတ္တံကလည်းဒါပြောတာပဲဟေးမင်းတို့ကနန်းလေးကိုဘေးရောက်အောက်ကပေါ်သွားမှသားနေဟာညက်လိမ့်မနော်အပူအရှုပ်ခေါ်တဲ့တက်မှလက်မှကြီးချင်ညက်လိမ့်မယ်အပေါ်တက်တဲ့ကနေပြီးတော့တတိညာနဲ့မိအောင်ဖိဖိပန်းသားဟဲ့ဒီခန္ဓာနဲ့ပတ်သက်တဲ့ခန္ဓာလဲအပေါ်တဲ့တွေကမိအောင်ပန်းဒီဘဝဥစ္စာနဲ့ပတ်သက်တဲ့ခန္ဓာလဲအပေါ်တဲ့တွေကမိအောင်ပြီးပန်းမေတ္တာစုနဲ့ပတ်သက်တဲ့ခန္ဓာလဲအပေါ်တဲ့တွေကမိအောင်ပြီးပန်းအလုတ္တဝံဒိဋ္ဌာနဲ့ပတ်သက်တဲ့ခန္ဓာလဲအပေါ်တဲ့တွေကမိအောင်ပြီးပန်းနောက်ပဲဆုံးဒုက္ခကြီးတဲ့သာကြဲအဆိုးတွေကိုဖမ်းတဲ့အခါမှာတောင်းမအပေါ်တဲ့တွေကနေပြီးတော့သတိညာနဲ့မိအောင်ပြီးပန်းခန္ဓာနဲ့မင်းတို့အကုန်မိလိမ့်မကွာစွမ်းအားဒီခန္ဓာမိတော့တိုးလာလိမ့်မယ်ခန္ဓာကပေါ်ကနေဖမ်းကြနေစဉ်ရွတ်နေရတဲ့မခိုင်မြဲလို့အများတန်းကြောင်းလဲနေတော့တွေးကြုံရင်ဆိုင်မရတဲ့ခန္ဓာတွေကိုရည်တဲ့အခါမှာဘောတဲ့တဲ့ကနေရည်ပါမိအောင်ဖမ်းပါအဲ့ဒါကတကောကနံတဲ့ကိုယ်ကအာမခတာဝန်ယူမဲ့တကောကနံတဲ့တကောကနံနဲ့ရင်ရတဲ့ပုဂ္ဂိုလ်ကျတော့ကိုယ်အသက်ရည်တော်လဲဂုံယူတယ်ဗျာတိုးတဲ့ကနံအကုန်ဂုံယူတာပဲစာဝဲနေရည်လဲဂုံယူတယ်ဗျာအာဒီကနာကြွရတာကတထမယာရန်ထောင်တန်လောက်ကြွနိုင်တာစုပ်ကြွရတာကဗုဒ္ဓသာသနာယတနာရောဘို့ကြွရတာဆိုတော့သီလသမာဓိဝိပဿနာတွေကသင်္ကန်းကြိမကမေဖို့နေပါတိတော်အကျိုးပေးလို့မကုန်နိုင်တာဒီပြန်ပြန်ရပါတော့ဗာတဲ့ကြည့်ရလို့နဲ့တဲ့ရှင်တော်ကဏ္ဍမိအောင်ဖမ်းတယ်လို့နော်ကဏ္ဍကိုအောက်ကဘေးရဖမ်းတယ်လို့အားသိတယ်ညေလို့အကုန်အကြရရများတယ်ဘယ်နဲ့ညာနေပေါ့အဘောတဲ့တွေကဖမ်းတဲ့ပုဂ္ဂိုလ်ကကဏ္ဍတွေကအကြောင်းသူဂုံယူတယ်မိတာကိုရဒီမိသားစုတွေကြည့်ရတာတဲကိုတို့ရပါလားတထတထဆိုရင်ဒါနာပါဆိုအများကြီးတိုးတာဒီကသမာဓိဝိပဿနာအပိစွမ်းအားအများကြီးတတ်တာကုသိုလ်ပြုဖက်တယ်သူတို့အကြောင်းသူတကယ်ကောင်းမှုတွေတိုးတယ်အိမ်ထဲနေရင်းနဲ့ကောင်းမှုအရှင်တွေလုံးဝနေချင်းတတ်တာသူတို့ပေးတာလေးကြီးကတော့တော်တော်လေးပဲပေးနေတာသူတို့အကြောင်းသူရတာကြီးကသင်္သန်ကလေးမကတဏ္ဍာကြီးပြန်ပြန်ရတယ်တကယ်ကြွရတော့နတ်တာအဲ့ဒါကဏ္ဍမေးအောင်ဖန်နိုင်တယ်လူတကောကဏ္ဍနေအလုတ္တဝံကိစ္စလည်းဒီတိုင်းပဲအလုတ်စုတ်ကြစရာမရှိအောင်မအားကြစကလုံးဟာတုံးစရာလည်းမလိုဘူးသာသနာနဲ့တကယ်တွေ့ထားတဲ့ပုဂ္ဂိုလ်ဟာအလုတ်စုတ်တဲ့စကလုံးမတုံးပြေသုံးဖို့လည်းမလိုဘူးမအားဘူးစရာစကလုံးမသုံးဖို့လည်းမလိုဘူးအလုတ်စုတ်တဲ့နေ့မှာအားဘူးစရာစကလုံးဟာခဏညက်ခံရတဲ့အတန်နေပဲတာခဏကတက်မှခေါ်တဲ့အပူအစုတ်တက်မှခေါ်တဲ့လက်မကြီးနဲ့ညက်တာခံရတဲ့ပုဂ္ဂိုလ်ကြီးပါဘူးအလုံးရှုပ်တယ်ဆိုတဲ့စကားလုံးဟာကုသိုလ်တွေကိုမောင်းထုတ်တဲ့စကားအေးငါအလုံးရှုပ်တဲ့ဘယ်ကုသိုလ်မှငါနာလာမကန်နဲ့အေးမအားဘူးကဘယ်ကောင်းမှုတရားမှငါနာလာမကန်နဲ့အဲတော့အလုံးရှုပ်တယ်ဆိုတဲ့စကားမအားဘူးရဲ့စကားကအားကိုးရမယ်တကယ်ကနာအစ်စ်ဖြစ်တဲ့ကောင်းမှုတရားတွေကိုမောင်းထုတ်တဲ့စကားဒါကြောင့်တတိကအိုမအားတာအလုတ်ပေါ့ဘာလို့ရှုပ်ရမလဲအလုတ်ဆိုတာကိုယ်အာမခံရမယ်ဓာဝန်ယူရမယ်ကိုယ်အာမခံဓာဝန်ယူမှာအလုတ်လို့ခေါ်တာဒီကဘောင်မြောင်ထက်လိုက်မယ်ရှင်းကနေစိုက်ကနေရှင်းကနေစိုက်ကနေနေရောတမားကြီးဘောင်မြောင်ထက်ပေးလိုက်မယ်လေတတိလေးနဲ့ဟောစိတ်တည်ငြိမ်လာတော့ဉာဏ်ပွင့်ကြည့်ရင်တိတ္တာရောတိစီရောတလုံးလုံးတစ်ဖြုတ်ဖြုတ်ပဲအချိန်မှမယံမနာပြောင်းနေတဲ့သဘောလေးဉာဏ်သွင်းပြီးတော့ဝိပဿနာအသိလေးတွေပေါ်ဖော်မယ်လေဒါဆိုရအလုပ်လဲအချိန်မီပြီးမယ်စိစမပြေးကြမယ်အကိုရမယ်တရားစွာအကဏ္ဍနေလည်းပဲတခါတည်းတွဲပြီးတော့တိုးသွားမယ်အဲ့လိုအလုပ်ကိစ္စကဏ္ဍဆိုလဲအပေါ်အမိအောင်ပန်းအဲ့ဒါဆိုတကောကဏ္ဍမဖြစ်မရကိုယ်အရေးအတွက်ကြည်ပါတိုးတော့အပေါ်တဲ့တွေကပြီးအောင်ပြီးဖန်းကြပါအေးရမယ်သွားသွားပြီးတော့အမှတ်တမယ်လေးတွေသွားသွားမဖမ်းပါနဲ့။ဒါရောက်စွမ်းအားမပါရည်ရည်လွန်စွာကြောက်လန့်ရစွမ်းအားပြီကရည်ရည်ကောင်းစွာအားရှိလား။စွမ်းအားပါလာရင်
သွားအပါဒါကလည်းတတိဉာဏ်ရှိကသာမပါဒါသွားအပါလာရင်ကဏ္ဍတိုင်းကဏ္ဍတိုင်းကုန်ယူတယ်ကဏ္ဍတိုင်းကဏ္ဍတိုင်းတိုးလာရင်တိုးလာရင်တတိရှိလာတယ်သွားအပ်ပြီးပြီးဝလာတယ်ရဲရဲလာတယ်တရားကဏ္ဍများကိုကိုယ်ကမိအောင်တတိဉာဏ်နဲ့ဘာမှစိတ်ကိုယ်သံပါကောင်းစွာလုံးစေအားတက်စေ၍အရေးအတွေ့အားဖြည့်စွဲဟာကွက်ပြည့်နိုင်ကြတတိယအချိန်တင်ကရိယာဝေါ်ရတယ်ဗျအချိန်တိုင်းကိုမိအောင်ဖန်ပေးတယ်ဉာဏ်နဲ့အသုံးချနိုင်အောင်ဖန်ပေးတယ်အာယုံတိုင်းကိုမိအောင်ဖန်ပေးတယ်အာယုံဖြည့်စည်းမှုဒုက္ခအောက်ကိုဘယ်တော့မှပြားပြားဝတ်မဝင်ဘူးရတတိယတဘောကအာယုံအပေါ်ကသာနေတယ်ရှိအောင်လုပ်မယ်အရှိအောက်ကိုတော့ဘယ်တော့မှကောင်းမွန်ပြီးတော့မဝင်ဘူးအရှိအပေါ်ကပဲမင်းလုပ်မယ်တတိယဓမ္မသာသတရားမင်းများအာယုံပေါ်ကနေမင်းလုပ်နိုင်အောင်လို့တတိဆိုတဲ့ဓမ္မသာသတရားမင်းကိုလက်ကင်ပုံရတာဒါကြောင့်စိတ်ကိုစန့်ကသလားတရားနဲ့စိတ်ကလေးကိုစန့်စင်ပေးဘုရားအာယုံများများထုံပေးတရားအာယုံများများထုံပေးသလားတရားကြီးရလာမယ်တူလာမယ်ဒီလိုစိတ်ကလေးကတန့်စင်လာမယ်စိတ်ကိုတန့်သာကောင်းသာလုံစေတတိကစိတ်တန့်ကလေးလုံးနေအောင်ထိန်ပေးကြ။အာတိုက်စီ၍ဉာဏ်နဲ့အသုံးချလိုက်တော့သွားအားရရတယ်။ပစ္စုပ္ပန်အချင်းတခုကကြောင်မမကြပဲနဲ့ခဏလေးရဲ့အချင်းချင်းစက်နေတော့ဒါကြားတဲ့ထင်းနေကြတာပစ္စုပ္ပန်တခုကတော့ခဏလေးဘာမှမကြောက်ဒီတဲ့ဒီနေ့ရေလိုပါပဲဗျာရေကတခုနဲ့တခုစက်နေတော့ရေကအရှိရစ်ချနေတာဟုတ်မျက်စိအောင်ရောက်တဲ့ရေလေးတစ်မျိုးကိုသာစိုက်ကြည့်ဘာချာလဲခဏလေးတစ်ပြုတ်နဲ့ချုပ်နဲ့ချုပ်နဲ့မိမိရထားတဲ့အချိန်လည်းဒီလိုပဲဘာမှမကြောက်ခဏလေးစိတ်ကိုတန့်သာကောင်းသာလုံးစေအာတက်စေ၍အရေးအတွေ့အာဖြည့်စွဲဟာခွဲပြနိုင်ကြရာဒီယနဲ့စိတ်ကိုတိုင်စင်တတိနဲ့စိတ်ကိုလောအောင်ထိညာနဲ့အတယောက်သုံးချအဲ့ဒါဆိုဟာွက်တည်ပြီးသွားတယ်။တိချာသောပစ္စုပ္ပန်ဒီအတိတ်ကဟာွက်များကိုဖာချင်းပြီးပါတယ်။ဒါအတက်စီရတကုတ်တိချာသောပစ္စုပ္ပန်ဒီအနာဂတ်ကိုအလုံးအမဂ္ဂတာဝန်ယူတယ်။ဒါလည်းအတက်စီရတကုတ်ပေါ့။ဒါကြောင့်မလွတ်တမ်းဖားရမှာပစ္စုပ္ပန်ပါပုထုဇဉ်ရဲ့သာမန်စိတ်ကလည်းအတိအနာကနဲ့အရှင်ကုန်းနေတာများနေပါလေတရားကလည်းပစ္စုပ္ပန်တံမိုးထားပါလို့ရေတကြီးတောင်းဆိုနေပါလေတတိယကရေတကြီးတောင်းနေတာပစ္စုပ္ပန်တံမိုးထားပါဒါကြောင့်ဟာခွက်ပြည်နိုင်ကြနေစဉ်ဖြတ်သန်းလူပနာရှင်လန်အပ်တရားအဲ့ဒီတတိညာလေးနဲ့ကရွတ်ကြမယ်ဆိုနေစဉ်ရွတ်တဲ့ကဏ္ဍတွေကရှင်လန်တရားအာတက်စရာကဏ္ဍတွေရှိဖြစ်လာမယ်ဗျကိုယ်အသက်ကြီးရတယ်အာရှိနေမှာပဲဗျဒါကြောင့်အဲ့လိုတည်ပြီးတော့ဘုမင်္ဂလာကြီးပြိတ္တာပေါင်းသူတော်ကောင်းတွေရောအာလုံးသူတော်ရှင်ပေါင်းသူတော်ကောင်းတွေရောကောင်းဖို့ရှိတဲ့ကဏ္ဍပြည့်မြတ်လုံးလုံးနဲ့ရွတ်ပြီးနေကြပါလေဗျာအဲ့ဒါဆိုရင်တရက်ကိုတပတ်လောက်တံပိုးထားမှလည်းအချိန်ပြီးလိမ့်မယ်ဗျာမပြန်လို့လို့တပတ်ခါလို့လို့နောက်လာလို့လို့နောက်နေ့လို့လို့လုံးနေတော့အစိုးရလည်းဥမှာပဲဗျာအကောင်းကိုလောက်တာကဘောအစိုးနဲ့အားပြန်ဖို့လို့စိန်ခေါ်ဖို့လို့လောက်တာဆိုတော့အကောင်းဟာနေတိုင်းလည်းဥမှာလည်းဖြစ်မှာဗျာဒါကြောင့်တရက်ကိုတပတ်လောက်တံပိုးထားပါမနေ့အရာထားလိုက်ကဏ္ဍလေးလုံးနဲ့စပါကဏ္ဍလေးလုံးနဲ့စဖြစ်အောင်စကဏ္ဍလေးလုံးမှမစသေးဘူးဆိုရင်ပသက်သေးပါစားရမှမထည့်ဘူးအာဘယ်ပိတ်ဆောင်မှမကန်သေးဘူးဒီဘရလုံးမလုံးသေးဘူးဘာမှမလုံးသေးဘူးကဏ္ဍလေးလုံးနဲ့စညာအရာဝင်တော့မယ်ဆိုရင်ကဏ္ဍလေးလုံးနဲ့အဆုံးသတ်ပါတနစ်တာဆိုတာကိုယ့်ကိုအာမခံတဲ့အရာနဲ့အဆုံးသတ်မှာပဲအားရှိမှာပါညာအေးရဝင်နေဆိုတာအသေးကလေးသေးတော့တာဗျအသေးကလေးသေးကနေကုသိုလ်ဆုံးမဆုံးကဏ္ဍလေးလုံးဆုံးမဆုံးစစ်စစ်မစုံရင်ပြန်ကြည့်လို့မိပါသေးတယ်ဟိုးအသေးကြီးကြတော့မမီတော့ဘူးဗျာဒါကြောင့်အသေးလေးဟာအသေးကြီးအတွက်ကြိုတင်လက်ကျင့်နေတာ
နေ့စဉ်ကနန်းကိုတက္ကံကြောင်းလို့ရအေးရဝန်ကလေးဆိုကနန်းဆုံးမဆုံးစစ်စစ်မဆုံးဘူးစေပြန်ဖြီးပြီးတယ်ဆုံးနေဆုံးမအေးပဲအဲရောမနေ့အေးရထလာတာနဲ့တပြိုင်နက်ကနန်းဖမ်းတဲ့အရာလေးကိုရှေ့ဆုံးကထားကြတရားအကုန်လုံးကိုချုပ်ကင်ထားတာကတတိပဲဗျာတတိကတရားရဲ့မင်းဗျာမင်းဗျာတဏှတာအလုပ်တွေကိုသူအုပ်ဆိုရပါဗျာသူပဲကြီးကြပ်ကွက်ကြရပါဗျာဒေယကထလာတယ်ဆိုရင်ဘဝလေးတစ်ခုစလာတယ်လို့ပြောတာဗာနစ်စကြမလဲဘဝကြီးစတော့တော့မှတ်မိမှာပေါ့ဥဝဲဥဝဲဥဝဲနဲ့ငိုပြီးတော့စပြရတယ်လေမနေ့အေရထခြင်းဆိုတဲ့ဘဝလေးတစ်ခုစတော့ဘယ်လိုလဲဥဝဲဥဝဲနဲ့ငိုပြီးစကြမလားအာတို့ကငိုရမယ်အရွယ်လည်းမဟုတ်တော့ဘူးဟဲ့ငိုရမယ်အချိန်လည်းမဟုတ်တော့ဘူးဟဲ့ယန္နာသုံးပါးနဲ့တွေ့ခဲ့တာလေကြာပြီဓမ္မလမ်းကြောင်းပေါ်တက်လာခဲ့တာလေကြာပြီအဆိုးစိန်ခေါ်တဲ့အပံနဲ့ပဲမှစမယ်ဘဝလေးတခုအဆိုးကိုစိန်ခေါ်နာကဓမ္မအဲ့ဒီဓမ္မအလုံးကိုချုပ်ကန်ထားတာကအပမာဒခေါ်တဲ့တတိဒါကြောင့်ဟေးရထားတာနဲ့စိတ်ထဲတွေမဖြစ်ဖြစ်ပေါ်ဗျာလေတန်လေးနေပဲဖြစ်ဖြစ်ပေါ့ဗျာအတန်လေးထုတ်လို့ပဲဖြစ်ဖြစ်ပေါ့ဗျာခက်ရှိရှိလေးပေါ့အလုံးလုံးဆက်ရုံကမနဲ့ပန်းဥဩဆွဲပြီးတော့ဖွင့်ကြလို့ပါပဲကိုလည်းဥဩဆွဲပြီးတော့မနဲ့အေးရထဥဩဆွဲပြီးတနစ်တာအလုံးဖွင့်တော့မလို့ပါတတိလို့ခက်ရှိရှိလေးဆွဲတတိလို့ဆိုလိုက်ဒါလေးကြောက်ပါမယ်တတိဇကာနဲ့အားမရရင်သုံးလားလို့ပေါ့ဗျာဥဩဆွဲတာတဏှတာတတိမင်းကြီးအုပ်ချုပ်ပါကျွန်တော်ဇမရရဲ့သာဝနေကြီးအဖို့ပါတတိမင်းကြီးအုပ်ချုပ်ပါတတိမင်းကြီးကြက်ပေးပါကွက်ဆဲပေးပါကျွန်တော်ဇမရနဲ့တွေ့နေရတဲ့ဗုဒ္ဓသာသနာအခွင့်အရေးဟာဘဝတတိယတစ်ခါကျုံဖို့မလွယ်တဲ့အခွင့်အရေးကြီးဖြစ်နေလို့ပါကဘာတတိယတစ်ခါကျုံဖို့မလွယ်လာတဲ့အခွင့်အရေးကြီးဖြစ်နေလို့ပါဒါကြောင့်တတိမင်းကြီးအုပ်ချုပ်ပါဆိုတတိနဲ့စထော်လိုက်တယ်ဒီနောက်ကျင့်ကြံတဲ့ကိစ္စပိဒါနဲ့ဘုရားရှိရင်တော့ဘုရားရှိရင်ကနန်းလေးလုံးဆုံးအောင်လုပ်မှာဘုရားရှိကမယ်ရှင်မိကမယ်ဒါနပြအောင်လုပ်မယ်သရဏဂုံတိလာဆောက်တည်မယ်ဘုရားကောင်အာယုံမျိုးစိတ်ကလေးတတိဝရိယတွဲပြီးတော့အာယုံပေါ်မှာဆုစိုက်ပေးမယ်သမာဓိရအောင်ရှင်မဲလေးရှင်စိတ်ဉာဏ်တော့ခန္ဓာညာချက်တစ်ခုလုံးမဖြန့်ချီဖြန့်ချီချကြည့်ချကြည့်တဏှာရဆုစက်လိုပဲရှိကြည့်ဝိပဿနာအတိလေးတွေပေါ့။တိတ္တာရောတိစီရောတလုံးလုံးတို့ပြောပြောနေကြတယ်။ဝိပဿနာအတိလေးတွေပေါ့။ဆံမလောက်ကြရင်အနာလေးလုံးစုံသွားတယ်နော်။ဆုံးဖြတ်ဘုရားရှိခိုးဆုံးဖြတ်။ငါ့ကိုနောက်ဆုံးတာဝန်ယူမှာဒီလေးလုံးกว่า။ကနလေးလုံးမှမရသေးရင်ဟေးပါသက်သက်ပါစားရမှာမထဲဘူးกว่า။ခန္ဓာနဲ့ဆက်ဆက်ထားပြီးဘာမှမလုပ်သေးဘူး။ဖြစ်အောင်လုပ်မယ်ဒီကနာလေးတော့အဲဒီကနာလေးတော့ဆုံးပြီဆိုတော့မှဖြာရှိရတဲ့စင်ဟောဝါကိုပတိချိုးနဲ့ဆက်သွဲတနည်းလောက်ရဲ့ချက်မှာချိုးနဲ့ဆက်သွဲထားလိုက်ခိလေသာပုထုဇဉ်လိုဖြစ်တော့ဖြစ်မယ်နော်သို့တော်နည်းလိမ့်မယ်နော်တတိမင်းအုပ်ချုပ်ပြီဆိုတော့ခိလေသာအဖြစ်နည်းပြီနော်ตัวอกงတော့အမှတ်ကလေးနဲ့တွားနေတာဟိုတပူပေးတပူတပူပေးတပူတတိယအမှတ်ကလေးနဲ့ရှင်းကနေရှင်းကနေတွားနေကိလေသာအဖြစ်နည်းလေးမြတ်ဖြစ်တော့လဲကျဲနေမယ်နော်အဖြစ်နည်းလို့ကျဲပြီဆိုရင်ကုသိုလ်ဆိုတဲ့အကောင်းတရားကြီးဒီခန္ဓာနှိုက်อยู่ပြီးတော့ညာနှိုက်မဖြစ်တာကိလေသာကအဖြစ်ကများလုံးဖြစ်တော့လဲထူလုံးအားကြီးတော့နှိုက်မဖြစ်တာတတိရှင်းရနေထားလိုက်တဲ့အခါကျကိလေသာဖြစ်တော့ဖြစ်တယ်အဖြစ်နည်းဖြစ်တော့လေကျဲတယ်ဒါကြောင့်ဒီကံမှာအကောင်းဆုံးဖြစ်တဲ့ကနာလေးလုံးကိုတဲ့တရားဆောင်အာမြာတန်းစီပြီးတော့ကောက်ရလောက်အောင်တော့မှလွယ်ကူသွားတာတွင်းမယ်အတိမဲအုပ်ချုပ်လိုက်အာမြာအေယဝန်ကနေကြပြန်စစ်စစ်ကနာလေးလုံးဟဲ့ဒါနာပါရလားပါရလေမနစ်သာကလေးဘုရားရှိတယ်ပဲစားခဲ့တာပဲမိသားစုကြွေးတာအလူပြေအောင်ကြွေးတယ်လေရောင်းနာဝယ်တာဒါနာဖြစ်အောင်ရောင်းနေဝယ်တယ်လေသက္ကာတို့ကားတို့မှားစီးတာဟိုအခါပြီးတော့ဒါနာဖြစ်အောင်ပေးတယ်လေဈေးကွန်တို့နိုင်ငံအကွန်ရတာအကွန်အခါပေးတဲ့အခါမှာအပေါ်တဲ့တက်ကတတိညာနဲ့ကနမေးအောင်ဖမ်းပြီးတော့ဒါနာပုံစံနဲ့မြန်မြန်နိုးနိုးပေးတယ်လေဒါနာတွေဖြစ်တယ်
အခွန်အခပြီးတော့လဲဆွေမျိုးစိတ်မိဆွေစိတ်သာပြီးဒါနပြောင်းပေးတာဒါနတွေရတယ်ဒီပန်လဲအလှလုံးလို့ဒါနတွေရတယ်ဒီလားဘောအာဘုရားရှိခိုးစာယူခဲ့တာဒီနေ့လုံးလုံအောင်ဆောင်ထင်းကြပဲသရဏဘုံစိတ်ရဏသုံးပါတော်ပါနေတယ်ရဏသုံးပါဆိုတာကအန္တေကာကွယ်တဲ့တောင်ကြီးသုံးလုံးလေးရာတောင်ကြီးသုံးလုံးသရဏဘုံတော်ပါလာတယ်ဒီလားလဲပါလာတယ်သမာဓိဘောအာဖြစ်အောင်လုပ်ခဲ့တယ်ရတယ်ဝိပဿနာကိုအားရတယ်ဆုံးတယ်နော်ဆုံးပြီဆုံးရင်အိမ်မဲ့အောင်မြင်တော့အိတ်ချင်းအောင်မြင်တော့အိတ်ချင်းခေါ်တယ်နောက်နေ့မနေ့အိယာထဘဝတက်ကလေးပူပေါ်ရာအတွက်အသေးလေးတစ်ခုပေါ်ရာအောင်မြင်တော့အိတ်ချင်းတခါတရံကြီးသေးလက်တော့မဆုံးဘူးအာမဆုံးရင်ပြန်ဖြစ်ရတယ်အကျိုးလည်းမဟုတ်ဘူးအခမ်းလည်းမဟုတ်ဘူးအေဥဒ္ဒဘေယပင်ထတာအရှင်မေကုသလုပ်ဖို့ပင်ထတာဆိုတဲ့ချက်ချင်းဘေယရေကလိုက်ကြစီမိကလိုက်ကြစီစီမိလေကပန်းလေကဒါနာပြအောင်လုပ်ဒီလချက်ချင်းဆောက်ကြည့်ဒါရဏဘုံနဲ့တွဲပြီးတော့အာသမာရိအလို့အရှင်မေလေးပြအောင်လုပ်အဝိပဒနာချက်ချင်းပြအောင်ဖို့ဆုံးမလားဖြင့်ဆုံးပြီအာဆုံးရင်အိမ်မဲ့ကနာမလေးလုံးမဆုံးလို့တော့ငါအိတ်ကိုမိန်ဘူးဟိနေချင်းအဲ့လိုကနာလေးလုံးနဲ့စကနာလေးလုံးနဲ့အဆုံးသတ်တရက်ကိုတပတ်လောက်ဇံပိုးထားတဲ့ပုဂ္ဂိုလ်အတွက်ကတော့ခုနနာဂိပြုတ်လို့ကိုလာလာစိန်ခေါ်ပြီးတတိပင်းနေတဲ့အရာတွေအတွက်လည်းကြောက်စရာမရှိပါဘူးဗျ။ဒီရည်အတွက်လည်းကြောက်စရာမရှိပါဘူးဗျ။သံတရားနောင်ရည်အတွက်လည်းကြောက်စရာမရှိပါဘူးဗျာ။ပုဂ္ဂဏန်တရားစာအတ္တိပါတဲ့ကဏ္ဍနေမလို့အကုန်လုံးကိုယ်ကအမခံကြမှာတာဝန်ယူကြမှာဗျာ။သူအပြင်တော့ဆင်းရဲကပြည့်လို့နေရနိဗ္ဗာန်တည်းဥတည်နေလေဒါကြောင့်ဘုဒ္ဓနာကဆိုတဲ့ကဏ္ဍဖြစ်ဖြစ်ကောင်းတဲ့ကဏ္ဍဖြစ်ဖြစ်တတိညာလည်းထက်ထက်လည်းအကောင်းတော့အကောင်းကြီးပဲခုနဘုန်းကြီးအိုကြီးတရားဟောတော့ကြားတယ်မို့လားဗျအဟံအဟံအဟံဆိုတာလေတမန်လောက်တာမဟုတ်ဘူးလေသူကအတင်းအလုံခံလို့လောက်တာသို့တော်သူ့ကိုတတိညာလည်းထက်ထက်ထားပါလေဒီကွာမင်းခန့်တဲ့အတင်းကအဟံမနေတာတော့လို့ရမှာပေါ့သို့တော်ငါလောဘဒေါသမောဟနဲ့တော့ငါမလုံဘူးကွာတတိညာလည်းတယ်မောအနိစ္စမင်းပြမလို့လားဒုက္ခသဘောမင်းကပြမလို့လားအနတ္တသဘောတွေမင်းကပေါ်အောင်ပြမလို့လားငါကျင်တတ်ပါ ड़ी ပွဲဘဝကြီးစတော့ကဥပွဲဥပွဲနဲ့ဒုက္ခသဘောကိုမင်းပြခဲ့ပြီသားဒုက္ခသဘောတွေကိုတရုပ်ထုတ်ပြခဲ့ပြီသားဆက်ပြီးတော့ဒုက္ခတွေလာဦးမှာပဲဆိုရယ်လည်းမင်းကပြခဲ့ပြီသားငါကျင်တတ်တယ်ကွယ်ဆိုတော့အောင်းမဲ့အဟံဆိုတဲ့ခဏကလည်းစိုးပြန်တော့အတက်စီရကဏ္ဍတစ်လုံးပါပဲဗျာဒါလေးလိုက်ဆိုကြမယ်လောကတွင်မှာအယားယာဘယ်ဟာဒီမြတ်မရကြလောကတွင်မှာအယားယာရက်တာပါမမရှိကြစိတ်မပါလေအယက်ပဲအမြဲရည်တွေ့ရသာအမပါရည်စရာရံစာကြောက်လန့်ရာသာအပြိပါရည်စရာသံသာအရှိလာစိတ်ကိုတန့်ခါသံသာလုံးစေအတက်စီ၍အရေးအတွက်အပြည့်စွဲအာခွဲပြည့်နိုင်ကြမြေစဉ်ဖြတ်တန်းလုကနံရှင်လန်းအတက်ရလောကတွင်မှာအယားယာရက်တာပါမမရှိကြသိမပါလေအယက်ပဲအမြဲရည်တွေ့ရသာအမပါဒီစရာလွန်စွာကြောက်လန့်ရသာအပြိပါဒီစရာကောင်းစွာအရှိလာသိကိုတန်ကသံဃာလုံးစေသာသနာ့တည်း၍အရေးအတွက်အာဖြစ်ွဲ့
သာဘက်ပြင်နိုင်ကြသာဘက်ပြင်နိုင်နေစဉ်ဖြတ်သန်းလူကနန်းရှင်လန်းအပ်တရားတရားကတ္တပုံညာတန်ကြီးအပြစ်တော်ကောင်းမှုရှိသည်ဤဖြစ်ခော့ကတ္တပုံညာတန်နေစဉ်ဖြတ်သန်းလူကနန်းဟုကောင်းမှုတော်အောင်စံအဆောင်ပါကောင်းပါပွားတော်လူတခေါ်ခော့ပန္နိတဗျာအစရှိပုံသောပညာရှိသူတော်ကောင်းတို့သည်ပသန္တံဒီမေတ္တနှလုံးအလားဆုံးဖြင့်ရှင်ကြောင့်ချီတာကောင်းစွာမတွေ့ရှင်းမှန်တော်မူကြလေခုံသတည်တဏှာရီသို့တော်ရောပေါ်ရာပိဋကတော်သူတော်ကောင်းနဲ့ကံနဲ့၄၀ရည်တွေ့နေကြတာပဲသရဏသုံးလုံးတဲ့ခန္ဓာကလည်းအတိဝရိယရှိရထားပြီးတော့ခါတိုင်းတဲ့ဆုဆုဆိုင်ဆိုင်လေးလေးနဲ့ပေါ်ရကောင်းမှုလုပ်တာလဲခါတိုင်းတဲ့အဆိုးကိုစိန်ခေါ်ရမှာပေါ့ဗျာဒါကြောင့်အာပါစူးစားချာရုံပေါ့ဗျာဒီတော့လေကဏ္ဍတရားကြာနာကြတဲ့ဓမ္မတော်နာမြောလာနေခေါမှုဆောင်းအပ်မြတ်တရားကြီးကြောင့်ဘေးရာပုခတ်တဲ့လွယ်နေကြတယ်ကောင်းကျိုးချမ်းသာများချီးပွားတို့တဲ့ပြည်ဆောင်ကြပြည်ရင်းကျမ်းမြမာမာချမ်းသာတတ်တော်တော်ရှင်ရဲ့အဘုဇ္ဇာဘဝအနှစ်ကောင်းမှုကိုယ်ပိုင်တရားတနည်းတခြားဒုဗလာအောင်ဆွေးစားကြည့်ခြင်းဆူဆောင်းအထောက်ခံလွယ်ကြလေအဆိုးတွေတဲ့မာတို့ကလည်းဥဇီရမယ်ဟဲ့လို့တတိဝရိယနဲ့စိတ်ကိုအများကြီးမောင်းတင်ပြီးတော့နေစဉ်နေစဉ်တရားတွေကိုတသက်တသက်လောက်တံပိုးထားပြီးနေစဉ်နေ့တွေကပ်အောင်သူစားဖြစ်ခြင်းသူဆောင်အထုတ်နိုင်ရကြလေအပူပေါ်လာတဲ့လူလောကကြီးကမှတရားဆောင်အပ်တဲ့တဘောအလုံးဒီငြိမ်ရဲ့ကျဲအေးချမ်းစွာနေနိုင်ကြဒီစင်ရဲ့ကသင်းလွယ်နေရာအသင်္ကတတနိဗ္ဗာန်မြတ်ကိုလွယ်ကူသောအကျင့်ရင်းမြန်သောအတိညာဖြင့်အရဟတဘောဘမျက်မှောက်ပြုလေရလွယ်နိုင်ကြပါစေကုန်တည်း